ဟုတ်ကဲ့အားလုံးပဲမင်္ဂလာပါဗျာအဲကျွန်တော်ဒီနေ့တော့ဒီနေ့လဲရည်ရမနေ့ကစရည်ရတော့ဟုတ်နော်မနေ့ကအဲဂျပူကအဲနိုင်ငံတော်လွှတ်ကြွေးရေးကိစ္စနဲ့ပတ်သက်ပြီးတော့သူပြောမယ်ဆိုကြီးကြီးကျယ်ကျယ်လေးလားဆိုပြီးတော့ကျွန်တော်ကလည်းနားထောင်တာနားထောင်ခြင်းလို့တော့မဟုတ်ဘူးဒီကောင်ပြောတဲ့စကားနားထောင်ခြင်းလို့တော့မဟုတ်ဘူးနားထောင်ကြည့်တာပေါ့နော်ဒါပေမဲ့နားထောင်ရတဲ့အခါမှာပို့ပို့ပြီးရည်ကျင်လာရည်ကျင်တဲ့ချိန်မှာလည်းဟိုသူပြောတဲ့အချက်တွေနားထောင်ရတာလေသူကဟိုမိန်ကွန်းဆိုတဲ့ပုံစံမျိုးမဟုတ်တော့ဘူးကွာစိတ်ဆိုးစိတ်ကောက်တဲ့ပုံစံဖြစ်နေပါတော့နော်သူပြောတာပါဖြစ်ပြီးသားဟာတွေကိုရှောက်ပြောတာဖြစ်ပြီးသားဟာတွေကိုပြောတာဖြစ်ပြီးသားဟာကိုမှသူကမဟုတ်တန်းလျာပြောတာမဟုတ်တန်းလျာပြောတာအဲအဲ့လိုမျိုးဘာသူ့ကိုဟိုကလှုပ်ထားတာရှိပါဘူးဗာလဲဟိုရေးတဲ့လူကပါရေးတဲ့လူကဖျဲသေးတယ်ဖတ်ပြတာထောက်ဖို့အကြီးသားတော်အဲ့ဒီမှာတော်ပြီးတော့တွေ့ရတာညီလေးအမှန်တကယ်ကဟိုသူရဲ့သူဒီလူလူပေါ်မှာတကယ်ကိုစေနာထားပြီးတော့ပြောကျင်နေဆိုတော့စိတ်မျိုးရှိရင်ပေါ့နော်တကယ်စေနာထားတဲ့ဘယ်မျိုးဘယ်မျိုးတွေတော့တိုက်ပွဲတွေတော့ဆက်ဖြစ်လာနိုင်တယ်အဲ့ဒီတော့ဟိုဘယ်မျိုးမှာဆိုလို့ရှိရင်ကျွန်တော်တို့ဘသူတွေနဲ့ဆက်သွယ်ပါဘယ်တိုင်းဒေသကြီးဆိုရင်ဘသူနဲ့ဆက်သွယ်ပါအဲ့မှာဘယ်မျိုးဆိုတာကိုပြောပါပေါ့ပြောပြီးတော့မှတကယ်လို့အရေးကြုံလာလို့စစ်ပေးရှောင်ရမယ်ဆိုလို့ရှိရင်ဆက်သွဲပြီးတော့မှဘယ်ကိုရှောင်ရမလဲကျွန်တော်တို့ဘယ်လိုကယ်ထုတ်ရမလဲဆိုတဲ့ဟာမဟုတ်ဘူး तू ကဟိုဖြစ်ခဲ့ပြီးတဲ့ဟာတွေပြောတယ် तू ဒုက္ခအလီလီရောက်ခဲ့ तू तू ဒုက္ခရောက်ခဲ့တဲ့အကြောင်းတွေကိုပြောတယ်ပေါ့နော်ဟုတ်တယ်ဟုတ်တယ်ပြောတယ်အဲ့ဒါကြောင့်ပြီးလို့ရှိရင် तू ကမော်တန်နေရာတွေအဲ့မှာထည့်ပြောသွားတယ်ဟုတ်တယ်ထည့်ပြောသွားတယ်ဆိုတော့ तू ကဒီဘာတွေထည့်ပြောလဲဆိုတော့အိမ်တွေဟိုဘာတွေပြောပြည်သူလူထုတွေကြံခဲ့တဲ့အိုးဝင်နေရာပစ္စည်းတွေကိုဖိုးတန်ပစ္စည်းတွေရှင်တွေလဝက်လက်စားတွေကိုလူရက်ပါတယ်ပေါက်ထွင်းပါတယ်ဟုတ်ဟုတ်တကယ်တကယ်တမ်းဒီစစ်တပ်ကောင်တွေဖမ်းပြီးလို့အိတ်ကတည်းနှိုက်လိုက်ရင်ထွက်လာတယ်ပြည်သူတွေရွှေတွေအဲမှာတသက်လုံးကဟိုလက်စာမလောက်မငားတဲ့ကောင်တွေကအမဲဟိုဆွဲကြိုးတွေဟန်ချိန်တွေလက်စွပ်တွေနဲ့ပေါ့နော်အဲ့လိုပုံစံမျိုးတွေကသူတက်ဖွဲ့လုံနေတဲ့ဟာတွေကိုပြောနေတဲ့အတိုင်းကျွန်တော်ခံစားရမှန်တယ်မှန်တယ်နော်ဘုံနော်ပြီးရင် OR လေဗာလဲသူထပ်ပြောတာရှိသေးတယ်ဒီဘာသာရေးအဆောက်အဦတွေအဲပြီးရင်ဒါခုနလိုပညာရေးနဲ့ဆိုင်တဲ့ဒီအဆောက်အဦတွေကြောင်းနေပေါ့နော်အဲ့လိုဈေးရုံနေအဲ့လိုဟာမျိုးတွေကိုဒါကျွန်တော်တော်လိုင်းတက်ဖွဲ့တွေကတိုက်ခိုက်တယ်ဆိုပြီးတော့အကြမ်းဖက်ဖြစ်ပုံဖော်တာရှိတယ်တကယ်တမ်းပြောင်းပြန်နေဖြစ်နေပါတော့ဟုတ်တယ်ဟုတ်တယ်သူလုခဲ့တဲ့ဟာတွေကိုထိုင်ပြောနေတဲ့အတိုင်းပဲသိရမလား तू အကြီးလုတာဒီဓာတ်တွေကိုပြီးရင်တော့လူမျိုးရံပွဲလူဟိုလူမျိုးလူတို့စစ်ပွဲတွင်ပေါ့လူတို့စစ်ပွဲတွင်ဖြစ်အောင်သူပြောတာကိုနားယောင်လို့ရှိရင်ဒီအဲဘယ်နေမြေမှာဆိုလို့ရှိရင်တော့သူ့ရဲ့ဒီရှမ်းလူမျိုးကအဲဘလောင်ရခိုင်တော့ဘလောင်လူမျိုးကနဲပါတယ်ဟောအများသောအားဖြင့်ဗမာတွေပဲနေတာတို့ဘာဖြစ်တာအဓိကဗမာတွေကိုပြင်ပထားပြီးတော့တိုက်ခိုက်နေတာဖြစ်တယ်တွေ့ဒုဗမာတွေခံလို့မရဘူးဆိုတဲ့ဟာလူမျိုးပြိပခတ်ဖြစ်အောင်လူမျိုးပြိပခတ်ဖြစ်အောင်လို့သူရွေးပြီးတော့ပြောသွားတဲ့ဟာပေါ့ပြီးလို့ရှိရင်ဟိုမဆိုင်တော့တဲ့ဟိုဘာလဲမဲမဲတမမှုအဲအဲ့ဒါရနော်စပြီးတော့မဲမဲတမမှုဥတည်တာအော်အဲ့တော့ကဆာအဲ့တော့ကကိုတက်ထဲမှာပဲရှိသေးတယ်ဟုတ်အဲတက်ထဲမှာပဲရှိသေးတယ်စီစီဒီအမ်မလို့ရသေးစီဒီအမ်မဟုတ်ပါဘူးထွက်ပြေးမလာသေးခင်ပေါ့အဲ့လိုပြောမှာပေါ့ထွက်ပြေးမလာသေးခင်စီဒီအမ်လို့ပြောနေတယ်စီဒီအမ်မဟုတ်ဘူးလို့လည်းပြောမဲ့လူတွေကစောင့်နေရဆိုတော့ထွက်ပြေးမလာခင်ပေါ့လက်နဲ့နဲ့တကွခွင့်မဲ့ပြက်ကွက်မလုပ်ခင်အဲအဲ့တော့ကကိုတက်ထဲမှာတော့ကိုဒီအိုင်ယွန်နဲ့ပေါ့နော်အိုင်ယွန်တဲမှုအိုင်ယွန်နဲ့ပေါ့တဲမှုအိုင်ယွန်နဲ့ကိုနဲ့အရှိမှာဒီလိုခုံလေးနဲ့ခြေထမ်းမထွက်ခင်နှစ်ရက်လောက်လိုလားမသိဘူးထိုင်ပြီးတော့စကားပြောပြတဲ့ချိန်မှာဟိုဘာတွေပြောပြလဲဆိုတော့မဲမသမမှုလားမဲမသမမှုဆိုရင်ဟုတ်ပြီအဲ့ဒီမဲယုံမှုတွေကိုဆင့်ခေါ်လိုက်ဆင့်ခေါ်ပြီးတော့နေပြီးတော့တရင်နာချင်းလင်းပွဲမှာအဲ့ဇော်မဲလုံးကဘေးမှာထိုင်ခိုင်းတာထိုင်ခိုင်းနိုင်ပြီးတော့မီဒီယာတွေကမေးတဲ့မေးခွန်းကိုဘယ်မျိုးနေရမဲမသမမှာလားဘလောက်กว่านี่บาเลยสุดแล้วหาวมีเดียเนี่ยถอดตาเนี่ยไอ้မျိုးเนี่ยเบยုံหมูทาชินชินสายั่วดิบาเลยไม่ดีสายั่วดิแทบยาพี่ออกมาเนี่ยเราพวกมาอถอดทาดิရှိပါတယ်กูอ่ะกูผ่านนี้ทาได้อถอดทาก็တော့ဟုတ်တယ်မဖြစ်တင်ဆိုတဲ့ဟာကိုကိုไอ้ဒီဒီညီလေးလဲဒီချိန်นี้တက်ထဲมาရှိတော့မယ်ပေါ့เนาะရှိတော့မယ်ဟိုရခိုင်ဘက်มาတာဝန်ကြနေတယ်ဒီကောင်လဲမကြတော့ပါဘူးเอ้မကြတော့ပါဘူးအဲ့တော့ဒီကောင်เนี่ยပြောပြချက်ချိန်มาပေါ့เนาะပြီးရင်ဟိုဥဖြိုမင်းသိန်းနဲ့ဟုတ်အဲဒီဒေါ်ဆန်းစုကြည်ကိုတွားပြီးတော့မှသူရွှေရွှေဘနက်အကယ်ဒမီရွှေဘနက်ကြက်သားပေးရတယ်လို့ဘာလို့ဆိုတော့တန်တရားတွေထွက်ဆိုခိုင်းတပ်ပုံဟိုဟိုဘယ်လိုပြောရမလဲဗီဒီယိုဖိုင်ဖွင့်ပြရလေတင်းနာရှင်းနေမှာဗီဒီယိုဖိုင်ဖွင့်ပြရတဲ့အချိန်မှာညီလေးကနှကန်းလှုပ်တဲ့ဟာက
ဟိုဒိုးတွေပြောနေတာကဟိုအမှန်တကယ်ဒီမှာထိုင်းပြီးပြောနေတဲ့ဟာအမှန်တကယ်ဗသက်လှုပ်တဲ့ဟာနဲ့အတန်ထွက်တဲ့ဟာနဲ့သွားပြီးတော့မှညီမျှတယ်တူတယ်ပေါ့နော်ဟိုမှာမတူပြီးဝိုးတော်ဝါဒကြီးကွာဒီကနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီကပြတဲ့ဒီမှာကင်မရာကောင်းကောင်းတစ်လုံးတော့မရှိတော့ဘူးလားလို့ကိုအဲဒီကတော့တစ်လုံးတော့ပေးဒီကနေတစ်လုံးတော့ပေးမှရတော့အဲ့လိုမျိုးပေါ့အဲ့ဒီကလေးကတို့ကအကွက်စင်အဲဒီကတော့ကိုရီးယားမြင်နေပေါ့နော်ဒါပေမဲ့အဲဘာပဲတွေးခဲ့လဲဆိုတော့ဒါစစ်တပ်ထဲမှာနေတော့အတွေ့ပေါ့နော်သူအာနာလိုချင်လို့ဒါလင်းလိမ့်လဲတာသူအာနာလိုချင်လို့ဒါနေလိမ့်လဲတာဒီပြည်သူဘော်ကိုဒီလောက်ပြစ်ခတ်ဖြိုခွင်းလိမ့်မယ်ရက်ဆက်လိမ့်မယ်ဒီလိုမျိုးပေါ့နော်ကြီးရွာတွေကိုမထင်ထားခဲ့တာပေါ့နော်ကြီးရွာတွေကိုဟိုဒီလောက်ကြီးဟိုဖြစ်မယ်မီးတိုက်မီးရှို့လိမ့်မယ်လုံးလိမ့်မယ်ဆိုတော့ဖြည့်ဆည်းလိမ့်မယ်ဆိုတော့ဟာတွေကိုမတွေးခဲ့ဘူးပေါ့အဲ့တော့ तू ကအခုကလူမှုစစ်ပွဲအတွင်းကိုဟိုဖြစ်တယ်ပြီးလို့ရှိရင် तू ကလူအချင်းချင်းတိုက်နေလေ तू ကဘေးကနေလက်ခုပ်ထိုင်တီးပေးနေရုံပဲဟာ तू ကဒီတိုင်းတိုင်းထဲမှာရှမ်းပြည်တပီထဲမှာရှိတဲ့တိုင်းသားလက်နက်ကိုင်အချင်းချင်းကိုလှည့်ပြီးတော့မှရန်တိုက်ပေးမယ်။အဲဒီကရင်ပြည်သူလည်းသူရန်တိုက်ပေးခဲ့တာပဲ။ဟုတ်ဟုတ်။အမှန်အောင်ရင်းခဲ့ဘူး။ဟုတ်ဟုတ်။ဘာလို့ဆိုတော့ဒီရက်လူတွေပတ်နေတယ်။ဟုတ်ဟုတ်။ကိုချင်းချင်းပြောင်းမလဲဘူးလေ။ကိုချင်းချင်းပြောင်းလဲမှာတော့ညီအောင်ဒီရက်လည်းတက်လာတယ်မလို့တော့ဒီထဲမှာနေမဲ့တပူသူတို့တိုင်ပတ်လိန်ပေးထားတဲ့အတိုင်းပဲတပူလိန်နေလို့ရှိရင်ဒါသူပြောတဲ့စကားမပေါက်ပါဘူး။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 လူမှနားမထောင်ပါဘူး။ဟောနေတော့ခါသားလှုပ်တာတွေခွေးကိုဖုန်းဘေးနားကတ်တာပြီးရတယ်ကွာခွေးကတွားပြေတော့ငဲဆိုပြီးတော့လုံးတလို့ပဲသူအတန်ကြားတာနဲ့ဘူးမှနားမထောင်ဘူးဒါပေမဲ့အဲ့ဒီဟိုလွှင့်တဲ့ channel မှာလည်းအောက်မှာတွက်ကြည့်ကြုံဆဲရတာဆိုဘလက်ဘွားကြီးอ่ะဟုတ်ပါဟုတ်ပါဘူးမှကောင်းကောင်းပြောဖေးဖေးလိုင်းဆိုတော့တယောက်မှမပါဘူးဟုတ်ပါဟိုအခွနိုင်ငံတော်အကြီးကဲတယောက်ရဲ့နေရာကို तू ကအတင်းအဓမ္မရယူထားတာ तू ကိုယ်တိုင်က तू လိုချင်တဲ့စိတ်နဲ့မတရားနည်းနဲ့ရယူထားတာဖြစ်လို့သားလေအဲ့နေရာမှာရောက်နေတာဘသူမှသူ့ကိုအဲ့နေရာမတတ်မှတ်ဘူးမှန်တယ်မတူမတန်ဘူးအဲ့လိုမျိုးပါအဲ့ကြတော့ तू ပြောတဲ့ဇာတ်တွေကလည်းအကြီးကဲတယောက်ရဲ့ပုံစံမျိုးနဲ့မကိုက်ညူမကိုက်ညူဘူးခုနပြောလို့ပေါ့နော်ညကြောင်းဆိုရင်ဒါပထမဆုံးစနားတော်တဲ့အချိန်မှာစပြီးတော့စဲကျင်တာပဲပေါ့နော်ဟိုကျွန်တော်တို့ကဒီဘက်ကအမြင်မလို့ထားလိုက်တော့ပေါ့နော်ဒါပေမဲ့သူ့ဘက်ကအဖွဲ့တွေကအစဒါကြီးကိုစိတ်ကုန်နေပြီဒီမဲမတမာတဲ့ကိစ္စမဲမတမာတဲ့ကိစ္စဒီဟာတွေကအကုန်လုံးဖော်ထုတ်လို့လေသူတို့ဘလောက်တောင်မတမာမှုလုပ်ခဲ့လဲဆိုတာပေါ်လွင်ထင်ရှားနေဒီဘက်ထွက်လာတဲ့စီရီယန်တွေဆိုလည်းပြောပြလိုက်တယ်ပါအများကြီးပဲပေါ့နော်အဲသူတို့တွေကိုသွားပြီးတော့ဒါဘင်းတော်ဟိုမှာတဲခွေမှာသွားပြီးတော့NLD ကနေပြီးတော့မဲမတမာမှုတွေ့ရတယ်။သွားဆေးဆိုပြီးတော့လွှတ်လိုက်တဲ့ချိန်မှာဟိုရောက်တော့တကယ်သွားဆေးတော့ကြန့်ခိုင်ရ2000မဲမတမာမှုလုပ်တယ်ပေါ့နော်။ဒါမျိုးတွေထွက်လာလို့သူတို့ဖုံးဖိပြီးတော့လုတ်ခေရတဲ့ဟာတွေကအများကြီးဒါပေမဲ့အဲ့အဖြစ်မှန်တယ်ဒီဘက်ကဒီတော်လိုင်းအဖွဲ့တွေဇီကိုရောက်တဲ့ချိန်မှာဒီစစ်သားတွေအကုန်ပြောပြ။အဲ့ကြတော့ဘသူကမတမာမှုလုပ်ခဲ့လဲဆိုတော့အထဲထဲမှာရှိရလူတွေလည်းသိတယ်။အဲအချို့ဆိုရင်အထဲထဲမှာအခုထိရှိနေတာတော့မှသူတို့အဲ့တုန်းကဒီဘက်ကမဲပေးခဲ့တာရှိရပေါ့နော်။အဲ့လိုမျိုးအနေထားနဲ့သူတို့လုတ်ခဲ့တဲ့လုတ်ရက်ကြီးကပေါ်လွင်သွားတဲ့အခါဒါကြီးကိုသူတို့စိတ်ကုန်တယ်အဲ့တော့သူ့မှာမပြီးနိုင်ဘူးဒီအခုဒါမိန်ကုန်းပြောပါပြီဆိုတဲ့အချိန်မှာဒါကြီးကိုစပြီးတော့တည်ပြီးတော့ဖွင့်တယ်အဲပြီးရင် तू ပြောတဲ့အထဲမှာဗောနော် तू ဆွဆွဲထားတာတွေအကုန်လုံးက तू လုပ်ခဲ့တဲ့ဟာတွေကြီးဖြစ်နေဟုတ်တယ်ဟုတ်ခုနပြောတဲ့ဟာတွေဒါဆေးရုံဈေးကန်းတွေဘာသာရေးဆိုင်ရာအဆောက်အဦတွေဒါပညာရေးဆိုင်ရာအဆောက်အဦဒါမျိုးတွေအကုန်လုံးကိုတိုက်ခိုက်ပါတယ်လုပ်ပါတယ်ဆိုတဲ့ဟာ तू လုပ်ခဲ့တဲ့ဟာတွေအဲ့ဒါ तू များကိုလွှဲချတယ်ဗောနော်တော်လိုင်းအဖွဲ့တွေကိုလွှဲချတယ်ပြီးရင်ဒါဒီလာချိုးကဒီအဲ MNDA ဟိုဟုတ်တယ်ဆေးရုံကိစ္စဆေးရုံကိစ္စဗောနော်ဆေးရုံကိစ္စ तू ကตู่ดีโลอกั่วเน้นတော့มั้ยจ้ะมีตายล้านแล้วเนี่ยดีตอนไลน์หลุดได้หลูอ่ะแม้ยูเนี่ยโยนี่พี่เอ้ยเลยโยนี่อ่ะတော့เบเชล้านล้านတော့มั้ยอ่าโอเคตู่เม้งกงပြောหิงตู่เม้งกงပြောเม้งกงပြောน่ะมองสาผัดป่ะล่ะป่ะสาผัดป่ะสาผัดป่ะเม้งกงပြောได้ห่อเนี่ยชาดิบาเล่ยหลุเออชาดิบาเล่ยပြီးတော့มาจ้ะตู่สาผัดป่ะได้หลุရှင်ตู่บลูเฉ็ดดิแท้ပြောတော့มั้ยสรเอาดีแบบก็ตอนไลน์ตัดผั่วตั้นตีพี่ดาจูตั่วทาพี่ดาတက်တည်ရရှိတာပြီးကြိုးတက်တာပြီးသားမဟုတ်လို့ဒီလာရှိုးစစ်စေးရုံကစစ်ဖို့နှစ်កောင်ဟိုမှာထိုင်ပြောထိုင်ပြောဆိုပြီးတော့မှဟိုကောင်เนี่ยဘယ်ကိုင်းလာဟိုကောင်เนี่ยလုံုံရေးအရာပါညာတာပြောတယ်ဖျက်ထတာဒါလေးပဲကျန်တော့လေဒါလေးပဲအဲ့နှစ်ဖူးနဲ့အဲ့မေးသီးအဲ့စစ်စေးရုံမှာရှာလိုက်လို့ရှင်ဒီကောင်ဘလူလဲဆိုတဲ့ဟာတန်းပြီးတော့မှဟုတ်လားကိုလီဘက်ကဒါအခိုင်မှာခိုင်မှာလိမ့်လေတာမဟုတ်ဘူးခိုင်မှာဖော်ထုတ်တာဗောနော်အဲ့တော့သူတို့စပြီးတော့မှဒီသူတို့ခွဲစိတ်ဆောင်နာကိုလက်နေကြီးတလုံးပဲကြားတယ်ဟုတ်ဟုတ်အဲ့တလုံးပဲကြားတယ်ကြံတာဘာမှပြစ်ခတ်မှုဘာမှမဖြစ်ဘူးတပ်ဖွဲ့ရဝင်လာပြီးတော့မှဒါလာဆိုပြီးတော့မှဒဏ်ရတဲ့လူတွေရောမိသားစုဝင်တွေရောကလေးတွေရောစေဝါပါထောက်ပံ့ပေးတယ်ကုသပေးတယ်ကယ်ထုတ်ပေးတယ်ဟုတ်နော်အဲ့လာရှိုးတိုင်းထဲမှာသူတို့ကတော့အဲ့တိုင်းထဲကဗီဒီယိုဖိုင်နဲ့ဘောမတွေကတခါပြောရင်ပြောမယ်ကလေးတွေဟိုဟွာတွေပါတယ်လေအဲ့ကောင်ပြောတယ်လေဖန်စီခေါ်ဆောင်သွားတယ်ဆိုပြီးအင်းအင်းဒါပေါက်တဲ့ကြရပြောတာကောင်ကအေးအေးအဲ့ဒါပြောလေသူတို့လှုပ်တဲ့ဟာတွေကိုပြောနေတာအေးအေးအေးအဲ့ဒါကြောင့်လေဒါအခုကျွန်တော်ဒီဘက်တော်လိုင်းတက်ဖွဲ့တွေတကယ်ကိုပါနက်ဆိုတာလိမ်မာဆိုတာ ਨੇ
တတိတက္ကရာနဲ့ထုတ်ပြနိုင်လို့ပေါ့နော်အဲ့ရှေ့ပိုင်းကာလမှာသူတို့ဘာလာပြန့်တဲ့အတိုင်းနည်းနည်းပြန့်သွားတာရှိသေးတယ်ဟုတ်တယ်အဲဒါဒီလိုနေရာမျိုးတွေဆိုတာမလောက်ရဘူးပေါ့နော်အဲတလိုင်းတက်ဖွဲ့တွေကဘာဖြစ်ညာပဲပြောကြရရှိဒါပေမဲ့အဲ့လိုဟာမျိုးကိုခုနလိုတိတိပပနဲ့တတ်သိနဲ့ဘုံဆိုပြီးတော့ချပြလိုက်တယ်ပေါ့နော်အဲ့ဒါကအရန်ကိုကောင်းတဲ့ကောင်းတာပေါ့နော်အဲကျွန်တော်အဖွဲ့တွေကလုံးဝဒီကောင်းရဲ့အကွက်တွေကိုကလေးကလေးကွက်လေးဖြစ်နေတယ်ဟုတ်တယ်မြင်သူပြောရတဲ့အထက်မှာဆိုရင်နောက်တစ်ခုဒါကလေးတငယ်တွေကိုအတင်းအဓမ္မတိုက်ပွဲဝင်ခိုင်းတယ်ဆိုတိုက်ပွဲဝင်ခိုင်းတယ်သူလုံးတာလေးဘူးလုံးတာဒီမှာကစစ်မှုမထမ်းမနေရတဲ့ဘလူးမပြထမ်းထားတာမဟုတ်ဘူးမရှိဘူးဟုတ်တယ်ကိုဘကိုဒီအရာကြီးကိုဒီချစ်ကောင်စီရဲ့လောက်ရက်ကြီးကိုမခံနိုင်တဲ့ရဲကလေးသူငယ်ဟိုလူငယ်တွေဟုတ်တယ်ကလေးမဟုတ်လူငယ်တွေလူငယ်တွေလူငယ်တွေကသူ့သဘောဆန္ဒအလျောက်တော်ရဲဝင်ပြီးတော့မှတိုက်ပွဲဝင်တာလက်နဲ့ကင်ပြီးတိုက်ပွဲဝင်တာဒီတော်ရဲကိုရောက်အောင်လက်နဲ့ကင်မှုဖြစ်လာအောင်လေစစ်ကောင်စီကပဲတွန်းအားပေးခဲ့တာဟုတ်တယ်ဘာဖြစ်လို့လဲတော့အပြစ်မဲ့တဲ့ဟုတ်တယ်ငင်းညာဆန္ဒပြတာကိုပြစ်ခတ်ဖြိုခွင်းတယ်အဲ့တော့ဒီဘက်မှာညီလေးဟိုဟာရှိတယ်သူကဒီ PDF တာဝန်မထမ်းဆောင်ညီတော့ဘူးလားမထမ်းဆောင်ညီသူကသူနှုတ်ထွက်ခွင့်တင်းပြီးတော့မှအိမ်လည်းပြန်လို့မရသေးဘူးဆိုရင်လွမြောက်တဲ့နေမြေမှာတနေရာမှာကိုယ့်ဘာကိုအေးစေးလောက်ကန်စားတောက်ချင်တယ်ဆိုလို့ရှိရင်လည်းခွင့်ပြုတယ်ဟုတ်တယ်ဘသူမှအတင်းအားမှာဟဲ့အောင်မင်းတော်လည်းပြီးမှတော်ရရထွက်ရမယ်လို့ကန့်သက်ထားတာဘလူးမမရှိဘူးကျွန်တော်လည်းသိတဲ့အဲ့လိုဖွဲ့တယ်အများကြီးရှိတယ်နော်ကိုရီးယားတော်ရလည်းရောက်ခဲ့ပြီးသွားပြီဒီဟိုစဝင်ဝင်ချင်းမှလည်း PDF တွေနဲ့အတူတူနေခဲ့ထိုင်ခဲ့ပြီးသွားပြီအဲ့တော့အကုန်လုံးသိတယ်အဲ့တော့ तू ပြောတဲ့ဟာကဒါ तू လှုပ်တဲ့ဟာ तू လှုပ်တဲ့ဟာခုစစ်မှုထမ်းနေရာတွေလှုပ်တယ်တလေးတငယ်တွေခေါ်တယ်အတတ်မပြည့်သေးလဲဆွဲခေါ်သွားတယ်မိဘတွေကဘယ်ကိုလိုက်ဆက်သွယ်ရမှန်းမသိဘူးဒီဖွဲ့တွေကိုပြင်တည်လန်းပို့တယ်ဘတ်စင်တင်ဆင်းလာတဲ့အချိန်မှာဘယ်ကိုဘယ်နှထောင်ဘယ်ကိုဘယ်နှထောင်ဒါမျိုးတွေပို့ပြီးတော့ဒါလူသားတိုင်းပုံစံမျိုးနဲ့လှုပ်ပြီးတိုက်ခိုင်းတာပဲရှိတယ်အဓိကသူပဲလှုပ်ခဲ့တာဘုံကပြီးရင်နောက်တစ်ခုဒါအဲသူတို့ဝါလာဖြန့်တဲ့ဟာလေးပေါ့နော်ဟိုဆိုတာဟိုငပိကျော်လေးကြော်ပြီးထည့်ပေးနေတယ်တွေ့ရငပိကျော်လေးကြော်ပေးနေရပါတော့အဲအဲ့လိုဟာမျိုးတွေတို့တမင်စိတ်သက်စစ်စင်လှုပ်ရတယ်ပြီးရင်ဟိုရဲရင်တဲ့တော့မှဟိုကျွန်တော်တွားတဲ့ချိန်မှာလေဟိုတွေ့ရမလားရှူရှဲပနထုတ်တော့အော်ဝိုင်းဝိုင်းတွဲနဲ့အဲဝိုင်းတွဲနဲ့တော့ပတ်ပြီးတော့မှထုံနဲ့ပြစ်ချရတဲ့ဟုတ်တယ်ရှူချက်ပနထုတ်ပါဘာမှတန်ဖို့မရှိတဲ့ဟာတော့မှဒီလိုမျိုးပို့ဆောင်ပြီးစိတ်သက်စစ်စင်လုံနေရတယ်အဓိကစိတ်သက်စစ်စင်လုံရတာပေါ့နော်သူ့အဖွဲတွေစိတ်သက်ကြမှာဆိုလို့အဲ့လိုဟာမျိုးတွေကိုအခုလည်းသူတို့လုံတယ်ပေါ့နော်ငပိကျော်ရင်းအဲဒါကျော်လော်ပြီးတော့ပို့ပေးနေကြတယ်ဒါတွေကိုဝမ်းသာအားရနဲ့ထောက်ခံပေးနေကြတယ်ဒီတက်မတော်သားတွေဘာဖြစ်တယ်ညာဖြစ်တယ်ဆိုတဲ့ဟာမျိုးတွေသူတို့လုံပြနေရအဓိကသူတို့အရန်ကိုလိန်နေရတယ်အရန်ကိုဖွဲ့စည်းပုံပြတ်နေတယ်ဆိုတဲ့ဟာမျိုးကိုမြင်သာစေရဘုံကဒါတွေကတကယ်တမ်းပြောရင်ဟိုးရင်တဲ့တက်တယ်မာနေကသူကမဖြစ်မနေလောက်ခိုင်းတဲ့ဟာရှိတယ်မိခင်ကလေးဟိုမမ်းမီရအကျော်လောထည့်ပေးရမယ်ကော်ပီမစ်တုတ်ထည့်ပေးရမယ်ဇလိထည့်ပေးရမယ်ညာမဖြစ်မနေကြီးလောက်ခိုင်းတာအခုကျွန်တော်တို့တော်လိုင်းရင်တက်ဖွဲ့တွေကိုပြည်သူတွေကပေးနေတယ်ဆိုတာကဘယ်သူမှရိုက်ပြီးထည့်ခိုင်းတာမဟုတ်ဘူးဟုတ်တယ်ဘယ်သူမှမင်းတင်ဘလောက်ပေးဗာပေးညာပေးဆိုတဲ့ပုံစံမျိုးနဲ့လောက်ခိုင်းတာမဟုတ်ထည့်ခိုင်းတာမဟုတ်ကျွန်တော်ရောက်တဲ့ချိန်မှာလည်းဘုံတွေ့ရတယ်တင်အင်းကိုထမင်းလေးတော့ဆိုလေးတော့သူတို့ကိုယ်တိုင်သူတို့ဆန္ဒလျောက်သူတို့မှာရှိတဲ့ဟင်းရလေးနဲ့သူတို့ထည့်ပြီးတော့စေနာပါပါနဲ့ဒါတော်လိုင်းတက်ဖွဲ့တွေကိုချက်ပြုတ်ကျွေးမွေးတာပေါ့နော်အခုလိုမျိုးနင်တို့မဖြစ်မနေလောက်ဟဲ့ဆိုတဲ့ပုံစံမျိုးနဲ့လောက်တာမဟုတ်ဘူးကိုလီသွားခဲ့တဲ့ရွာမှာတော့မှပဲဒါဟိုဈေးတိုင်ကကိုလီမျက်နှာလေးနှစ်ယောက်လုံးလဲတွေ့တယ်တွေ့တယ်ကိုဟာလာလာသူကရေခဲပုံးကြီးဆွဲဖွင့်ပြီးတော့ဟုတ်တယ်แท้ๆมาบีญาริยอเอเอริยอบาริยอအကုန်လုံးရှိရတောက်တိုက်တာယူတိုက်တာယူတိုက်တာယူအတင်းထုတ်တဲ့ပေးတယ်ပထမမဟုတ်ဘူးတဘူးပဲယူမယ်ဆိုလဲမရဘူးအဲ့ဒါဘာလို့သေးလဲထက်ယူဆိုတဲ့ဟာဒါတခါမှကိုရီးယားအာရမလုတ်ခဲ့တာမဟုတ်ဘူးသူကသူဒါတော့အပြင်မှာအခုမှပရမသောအချိန်မြင်မှုတဲ့လူတော်မှာပဲဒီလောက်ထိကိုဟိုမြေတာတက်ကိုခံစားရတယ်ပေါ့နော်ဟုတ်တယ်ပေါ့အဲ့ဒါကျတော့ဟိုအခုသူ့ရဲ့ပုံစံဘာဖြစ်နေလဲဆိုတော့ तू ဒီလိုမျိုးတွေလိုက်ထိုးချ तू လုတ်ခဲ့တဲ့လောက်ရက်တွေအကုန်လုံး तू ဒီဘက်တက်ဖွဲ့တွေကိုပဲပြောတယ်ဒီဘက်တက်ဖွဲ့တွေအကုန်လုံးအကြမ်းဖက်အဖွဲ့ဖြစ် तू ကပုံဖော်တယ်အဲပြီးတော့ तू ကဒီတော်လိုင်းတက်ဖွဲ့တွေတက်ဖွဲ့ချင်းစီရဲ့လောက်ရက်တွေကို तू ပြန်ပြောပြအဲဘယ်တော့ကတော့ဘယ်ကိုတိုက်ခံဘယ်တော့ကတော့လောက်ကင်တိုက်ခံဘယ်တော့ကတော့လာရှိုးတိုက်ခံရတယ်အဲဒီဘယ်တော့ကတော့ဒါဟိုရခိုင်မှာဘလို့တိုက်ခံရတယ်အဲဘယ်တော့ကဘလို့ဒီအဖွဲ့တွေအကုန်လုံး तू ထည့်ပြောတာနော်အဲထည့်ပြောတာပြီးရင်ဒါ KNU ဆိုရင် तू ပြောသွားသေးရရှိNCA လက်မှတ်ထိုးထားရဲ့ဓာတ်နဲ့အဲဒီတက်ဖွဲ့တွေကိုဒါပေမဲ့သူကအဲ့ထဲမှာတော့သူကဟို KNU ရောသူကနည်းနည်းလေးပဲရှော့ပြောသွားတာပေါ့ရှော့ပြောသွားရှော့ပြောဘာဖြစ်လို့လဲအချို့ခေါင်းဆောင်များလို့ပဲသူကထည့်ပြောသွားတယ် KNU အချို့ခေါင်းဆောင်များဆိုတော့အဲသူကအကုန်လုံးမဆိုလိုပါဘူးဆိုတော့သူစကားလေးတကယ်တနာဖို့ကောင်းနေတာကိုပြောပြတာပုံကအဲသူ့ကို A ကလည်းဝိုင်းကြိတ်တယ်MNDA ကလည်းကြိတ်တယ် TNL ကလည်းကြိတ်တယ် KNU ကလည်းဒီလိုမျိုးတွေသဘောတူထားတာတော့ဒီလိုကြိတ်တယ်သူကသူအခုကဘာဖြစ်နေလဲဆိုတော့သူကိုယ်တိုင်လောက်ခဲ့တဲ့စီမင်းစီကန်းတွေကိုသူကိုယ်တိုင်ပဲချိုးဖောက်ခဲ့တာအချိုးဖောက်ခဲ့တဲ့အချိန်မှာဒီတော်လိုင်းတက်ဖွဲ့တွေက
ဒီ PDF တွေဖြစ်လာဖို့အတွက်ကိုလေ့ကျင့်သင်ကြားပေးတာတွေကိုညီတောက်ပံ့ပြီးတော့အတူတူတိုက်ပွဲဝင်တာတွေဖြစ်လာတဲ့အချိန်မှာ तू อ่ะသူ့ကိုဝိုင်းနိုင်ကျင့်နေကြပါတယ်ဆိုပြီးတော့ပြောတဲ့မိန်ကုံးနဲ့တူးနေတာကျွန်တော်မိန်ကုံးလုံးမမြင်ဘူးကိုကပြစိတ်ကောက်ပြီးတော့လေသိရမလားကျွန်တော်ကောင်းနေတော့ငါ့ကိုတော့တိုင်းနေတယ်လို့ပဲတိုင်းနေတယ်လို့ပဲသိရမလားဖြစ်ပြီးသားဟာတွေပြောတာသိရမလားလူကြီးကိုသွားတိုင်းနေကိုအဖေနဲ့အမေကိုသွားတိုင်းနေတာကိုဒီလိုလုံးနေတယ်သူတို့သုံးယောက်ပေါင်းပြီးတော့လို့ဟုတ်တယ်အဲ့လိုဖြစ်နေတာအဲ့ဒါကြည့်ပြီးတော့တော်တော်လေးလိုက်ရည်ကျင်တာပြီးရင်ပြောတဲ့အထဲမှာတော်တော်လေးတိတာစီတဲ့ဟာတွေကဟိုးရင်တော့ပြောတဲ့မိန်ကုံးတွေကျွန်တော်မြင်ဘူးပါဟိုတိတိကျကျပြောတဲ့ဟာမျိုးတွေသူတော်တော်များများပြောခဲ့ဘူးလေဒါပေမဲ့အခုထွက်လာတဲ့စကားပြောပုံမှာတော်တော်လေးသိတာရှာတွေပါလိတ်သိရမလားတင်းနှမ်းများဆိုရင်တင်းနှမ်းမားတွေပါဖြစ်ကုန်တယ်အဲဒီ तू ပြောတဲ့စကားလုံးအသုံးလုံးနေရာဆာ तू ဘယ်လောက်ထိ तू ဆိုရင်ကြောင်ကြမှုတွေများနေလဲဆိုတာကိုမြင်သာစေတယ်ဒီကြားထဲမှာဘုရုပ်ကွန်ဘုံကထပြောလိုက်သေးတယ်နည်းနည်းပိန်သွားလို့ပဲတော့ပိန်သွားလို့ပဲတော့လည်းအင်းတပွဲတွေကဒီကောင်ဆိုရင်ဟိုကလေးတတာလောက်အစ်စ်ထားလိုက်ပြီသဘောထားလိုက်ပြီပေါ့နော်မင်းဘာကောင်းမှမဟုတ်ပါဘူးမင်းဒီနေရာကိုမင်းမှမင်းအတင်းအရမယူထားလို့သာရောက်နေတာပါမင်းမှဘာရေးချင်းမှမရှိပါဘူးအဲငါတို့ကမင်းကိုဂယုတော်မဆိုင်ဘူးဆိုတဲ့ပုံစံမျိုးထိပေါ်လွင်သွားတယ်ပေါ့နော်အခုပြောတဲ့ဟာကလည်းမိန်ကုံးဆိုတာထက်တိုင်တန်းတဲ့ပုံစိတ်ကောက်တဲ့ပုံစံမျိုးကိုပို့ပြီးတော့တွေ့ရတယ်လို့ကျွန်တော်ကတော့ပြောချင်တာပေါ့နော်နေညင်တာပေါ့ပြီးတော့အေရဲ့ချင်းချင်းနီးဗျူဟာလေဒါဟိုကောင်းတဲ့အခြေလေးတွတ်တွေ့ရတာပေါ့အဲဒါအစမှတိတ်မလှုပ်သေးဘူးမလှုပ်သေးပဲနဲ့သူဒီမြောက်ပိုင်း၃ဝဲရဲ့30 29ထဲမှာသူကပါလိုက်တယ်။ပါပြီးွားနဲ့ဘတ်ဆိုဟိုဘက်ကိုတရုတ်နယ်စပ်ကနေပြီးတော့ဘင်္ဂလားဒေ့ရှ်နယ်စပ်ကိုဘယ်လိုရောက်သွားလဲ။အင်းဘယ်လိုရောက်သွားအဲ့တော့ကဘာရှင်38ကြီးရဲ့ဟိုထောက်လန်းကြီးကအဲ့လောက်တော့ညံ့လာပါဗျာ။အဲ့လောက်မဟုတ်အဲ့တက်ကိုပူညံ့တာ။ဟုတ်တယ်။ဒီအင်အားကြီးကဒီလိုရှေ့သွားတာ။ဒါပေမဲ့ဟိုမှာအခြေခံအင်အားတော့ဟိုကပြောလို့ပေါ့။ရှိပြီးသားပေါ့နော်။တင်မောကြီးဝင်လာတယ်။တကားတယ်ပြလို့မှသိရတယ်။ဟုတ်တယ်ဟိုဆ iamai ပြောလို့ဆ iamai မျိုးဝင်มาပြောလို့ဟိုဒီဟွာကဒီတို့ရဲ့ရေပိုင်နဲ့ကိုမဆိုးမိုးနိုင်တဲ့ဟာပေါ့เนาะအဓိကအဲ့ဒါတွေပေါ့အဲ့တော့ဟိုတော်တော်ကြီးကိုဒါမင်းအောင်လိုင်းဖြစ်နေမင်းအောင်လိုင်းမိန်ကုန်းကိုကြည်ချင်းအဖြစ်မင်းအောင်လိုင်းစာဖတ်ပြတာပေါ့မိန်ကုန်းပေါ့မင်းအောင်လိုင်းစာဖတ်ပြတာကိုကြည်ချင်းအဖြစ်ဟုတ်တယ်ကျိုလဲဖတ်မထားလောက်ဘူးတဲ့မဖတ်မထားကျိုဖတ်မထားလို့ရှားလေးပါးလိတ်တာဖြစ်လိမ့်မယ်ရှားလေးပါးလိတ်ပြီးတော့တန်လေးပါးတုံးရုပ်တွေပါးပြည့်ရွှင်းပြီးအိုစာပြီးတော့ဒီအဲ့လိုမျိုးပေါ့နော်အဲ့တော့သူ့ရဲ့ဟိုဟာကိုကြည်ချင်းအဖြစ်တော့ဒါကျွန်တော်တို့အနေနဲ့ကတော့တော်တော်ကြီးကိုဒါဆစ်ရှုံးမှုကိုသူဒဲတာဝင်မခံသေးတာနော်ဝင်ခံနေပြီလို့ဒါတဝက်တစ်ပြက်ဝင်ခံနေပြီလို့ပြောလို့ရတယ်ပေါ့နော်နောက်ထပ်ဒီမြားမြားနဲ့ဆောင်းကြားနဲ့ဘယ်ကဘယ်ရင်ဆိုးအောင်လဲဘယ်ကကျဲဥကြောင့်တော့ live နဲ့တော့မသိဘူးအဲမြားမြားကတော့မြောက်ပိုင်းတိုင်းစစ်တပ်နာကြိုးပေါ့မြကြီးနားနဲ့အဲဒီအမ်းပေါ့စစ်တွေနဲ့ဆောင်းကြားဘက်နဲ့ပေါ့ညာဘက်နဲ့နှစ်ခုကဘယ်ချိန်မှာဒီကျဲဥကြောင့်တော့ live လဲအောင်လीအဲ့ဒီလိုနှစ်ခုရဲ့တစ်ခုခုသာ live လိုက်မယ်ဆိုလို့ရှိရင်တိုင်းစစ်တပ်နာကြိုးတစ်ခုသာထက်ကြမယ်ဆိုလို့ရှိရင်တော့လာတော့ဒါတော်တော်ကြီးကိုအလဲပြောင်းတစ်ခုတို့မဟုတ်လေတံပြော့တာတို့ဒါတွဲဆုံညီနိုင်တွဲဆုံညီနိုင်လှုပ်ရှင်တာတို့ဟုတ်တယ်အဲဒီလားဒီဟာတွေတစ်ခုတော့ပြောင်းလဲသွားမယ်လို့တော့ထင်တယ်ဒါပေမဲ့တကယ်ကြောက်ရတဲ့အချိန်မှာမပြောင်းလဲရင်တော့ဒီကောင်တွေပြောတာမှားတယ်လို့တော့ဟိုမဖြစ်ပါနဲ့ဟိုကြိုတင်ခံမှန်းရတဲ့ခါကျတော့ဟိုစစ်ကောင်တွေစိတ်ကိုကြိုတင်ခံမှန်းရတာလည်းခက်တယ်မင်းအောင်ရဲ့စိတ်ဆိုတာပိုးတော်ဆိုသေးတယ်ပေါ့နော်စစ်ကောင်တွေကစိတ်ကိုခံမှန်းရတာတော်တော်ခက်တယ်အဲဒါကြောင့်မို့လို့ကျွန်တော်ယူနေတာဆိုတော့အယူပေါက်ရည်လုံးနေတာဆိုတော့အဲအတော့စကားလေးရတယ်ပြောလို့ကောင်းတယ်အဲဒါသူ့ရဲ့ဟိုဟာကိုကြည်ချင်းအဖြစ်တော့ရှေရှုံးမှုကိုတဝက်တစ်ပြက်ဝင်ခံတဲ့အနေအထားမျိုးတွေ့ရတယ်လို့ဒါကျွန်တော်တို့အနေနဲ့လည်းအပြည်သူအားဖြစ်စေဖို့ပေါ့နော်ကျွန်တော်တို့ကတော့တချို့ကတော့တချို့ပြည်သူကမင်းအောင်လိုင်းရဲ့အတန်ကြားတာနဲ့နားမထောင်ကွာဆိုပြီးတော့မှယွန်းလို့ဖုန်းတခြား post တခုကိုကြော်ပြစ်တာတို့ဘာတို့တွေအဲ့လိုပြည်သူမျိုးတွေရှိမှဆိုးတဲ့အတွက်ကျွန်တော်တို့ကတော့အစားဆုံးနားထောင်တယ်ဘာဖြစ်လို့လဲဆိုတော့နှိမ်မှုဒီကောင်းနေဘလောက်တောင်မှဘလောက်တောင်မှအချိန်တွေဝါဖြစ်ပြီးနှိမ်မှုနဲ့တုံးတက်ဖို့ပေါ့နော်တုံးတက်ဖို့တည်းကျွန်တော်တို့ကတော့အစားဆုံးနားထောင်ပြီးရမှာဒါကျွန်တော်ညီကိုနှစ်ယောက်အတိရတဲ့လောက်လေးသူ့ရဲ့စာဖတ်ပြတဲ့အထက်ကနေပြီးတော့မှတုံးတက်လာပီကလာလေးပီကလာပီကလာလေးကိုကျွန်တော်တို့တုံးတက်လို့ရတော့လေးတုံးတက်ပေးတာဖြစ်ပါတယ်ဗျဟုတ်အမားပိုင်းလည်းခွင့်လွတ်ပါအားလုံးမကျေးဇူးတင်ပါတယ်ဗျ